ဲ့တငိန်ရှင်များအားလုံးမင်္ဂလာပါ။ဖုန်းဆိုခွဲလည်းညောင်ကနေပြန်လဲကြိုဆိုလိုက်ပါရဲ။တငိန်ရှင်များအားလုံးမင်္ဂလာပါ။နှွေထွေးစွာကြိုဆိုပါရဲ။ဒီနေ့ကျွန်တော်ပြန်လဲမြဝေပေးသွားမှာတော့တငိန်ရှင်တို့ညီလေးညီမလေးတို့ကိုညတာနဲ့လှိုင်ရဲ့လမ်းရှာထုံနေတွေကိုကျေးဇူးပြုပြီးတံပေးပါလားဆရာဆိုပြီးဒီမှာညီလေးတယောက်လားညီလေးလားကိုလားမသိဘူးကျွန်တော်ရေးထားတယ်โอเคတောင်းဆိုထားတာပေါ့နော်လိုင်ပေါ့နော်ကျွန်တော်ထိုင်းနေကမှာဆိုလို့ရှိရင်ကျွန်တော်အလုံးလောက်တာတော်တော်လေးကောင်းတယ်ဆုပ်ဝဲလေးပါဒီဆုပ်ဝဲမှာကိုရဲ့ line id လမ်းလေးကိုသူများတွေစီကိုပေးတာပေါ့နော်အဲ့ဒီလမ်းကိုပေးလိုက်ပြီဆိုရှင်ကိုရဲ့ id လမ်းလေးကိုပေးလိုက်ရင်အဲ့ဒီကနေကျွန်တော် auto open ဝင်လာတဲ့ဟာနော်အဲ့ဒါလေးကိုဒီမှာမေးထားတဲ့ညီလေးတယောက်အတွက် line id လမ်းရဲ့လမ်းရှာထုံနေလေးကိုကျေးဇူးပြုပြီးတံပေးပါလားဆိုပြီးမေးထားတဲ့ comment လေးကိုကျွန်တော်ဒီနေ့လင်းထုံတဲ့နေ့လေးကိုကျွန်တော်ဒီနေ့ပြန်လည်မျှဝေပေးမယ်နော်ကဲတငိရှင်များအားလုံးမင်္ဂလာပါအဲ့ဒါဆိုရင်ကျွန်တော်အတိအကျတော့ကျွန်တော်ဒီ line ပဲပေါ့နော်ဒီ line ဒီ line တစ်ခုပဲထိုင်းနေကမှာဆိုလို့ရှိရင်လူအသုံးများတဲ့ကျွန်တော်အတိအကျအသုံးများတဲ့ software လေးပေါ့နော်โอเคအဲ့ဒါဆိုရင်ကျွန်တော်ဗီဒီယို file လုံးနဲ့မစကန်လေကျွန်တော်ရဲ့ဗီဒီယိုပိုင်းအောက်ကနေရောင်စာတန်းလေးကိုမနှရသင့်ဒီချက်ချင်းနှိပ်ထားပေးပါဘယ်နှကားခေါင်းလောင်းလေးပါပြောင်းထားပေးပါကျွန်တော်တန်တဲ့ဗီဒီယိုတွေနေ့ပညာတွေမိတ်ဆွေတို့တင်ငေရှင်တို့စီကအမြင်မပြတ်ရအောင်နော်โอเคပြောနေတာလေးကြားတယ်ကျွန်တော်အဲ့ဒါဆိုရင်ကျွန်တော်ဒီမှာ line တွေကိုဝင်လိုက်မယ်နော်ဒါကတော့ထိုင်းနိုင်ငံမှာနေတဲ့ညီလေးညီမလေးတွေโอเคထိုင်းနိုင်ငံမှာနေတဲ့ညီလေးညီမလေးတွေကိုရင်လန်းကို ID လန်းကိုမတောက်တတ်ဘူးဆိုရင်ဒီဗီဒီယိုဖိုင်လေးကိုကြည့်ပါโอเคပြောနေတာကြားတယ်ကျွန်တော် software တွေကိုဝင်လိုက်မယ် software တွေကိုဝင်လိုက်ပြီဆိုတော့ဒီဘက်မှာ messenger မှာ message မှာနေပြီး share ပေါင်းမှာနေပြီးကျွန်တော်ဒီလိုမျိုးပေါ်လာမယ်ဒါပေမဲ့ဒီနေရာမှာကကျွန်တော်ယူလို့မရဘူးအဓိကကိုရဲ့ ID လန်းကိုယူလို့မဆိုရင်ဒီဘက်မှာ banner လေးကနေရာလေးကိုနှိုက်နော်โอเคအဲ့လိုနှိုက်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီနေရာကိုပြောင်းမယ်နော်ကျွန်တော်ကြားတဲ့နေရာလေးကိုချိန်ထားပေးပါsorry okay အဲ့ဒီဘေးနားလေးကိုကျွန်တော်ဒီမှာဝင်လိုက်ပြီဆိုတာနဲ့ကျွန်တော်အဓိကအပေါ်မှာကျွန်တော်တစ်ချိုက်ကြည့်မယ်အောက်မှာဒီနေရာလေးကိုကျွန်တော်နှိုက်လိုက်ပြီဆိုတာနဲ့ဒီဘက်မှာလူကောင်းလေးနဲ့နေရာလေးကိုနှိုက်မယ်နော်လူကောင်းလေးနဲ့အပေါင်းလေးနဲ့နေရာလေးကိုနှိုက်မယ်နှိုက်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီလိုမျိုးပေါ်လာမယ်ကိုရဲ့ line id လမ်းလေးကိုယူမှာဖြစ်တဲ့အတွက်အပေါင်းလေးနဲ့လူကောင်းလေးနေရာကိုနှိုက်လိုက်ပြီဆိုရင်ကျွန်တော်ဒီနေရာလေးကိုထည့်ယူမယ်ကနော်ပြပြလေးပြပြပေးသွားမယ်နော်ဒီမှာနှိုက်မယ်ဒီလိုပို့လိုက်ပြီဆိုတာနဲ့ကျွန်တော်ဒီမှာ message ဆိုတဲ့နေရာလေးကိုနှိုက်မယ်နှိုက်လိုက်ပြီဆိုတာနဲ့ကျွန်တော်ဥပမာတစ်ခုခုကိုအမှန် share လေးပေးလိုက်နော်ဒီထဲမှာဖုန်းနံပါတ်ညီလေးမှာပို့လာမှာပဲအဲ့ဒါကိုတစ်ခုခုအမှန် share လေးကိုပေးပြီးရင်ဒီမှာအမှန် share လေးကိုပေးလိုက်နော်ပြီးလို့ရှိရင်အောက်မှာနှိုက်မယ်အောက်မှာတစ်ချက်နှိုက်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီလိုမျိုးပို့လာမယ်ဒီဘက်မှာ messenger ဒီဘက်မှာ message ဆိုတာပို့လာလိမ့်မယ်အခုအဲ့ဒါဆိုလို့ရှိရင်ကျွန်တော်ကဘေးဟာကိုရွေးချယ်ရမလဲဆိုလို့ရှိရင်ကျွန်တော်ဒီဘက်မှာ message ဆိုတဲ့နေရာလေးကိုယူရွေးချယ်မယ်ရွေးလိုက်ပြီဆိုတာနဲ့ကျွန်တော်ဒီလိုမျိုးရောက်လာအဲ့ဒီချိန်ကြာလို့ရှိရင်ကျွန်တော် ID လမ်းလေးနဲ့ကျွန်တော်ဒီလိုမျိုးရောက်လာပြီနော် okay အဲ့ဒီနေရာလေးကိုလက်လေးနဲ့အသာလေးပြီးတာပြီးဆိုပြီးရင်ကျွန်တော်ဒီမှာဆလတ်အိုးနဲ့နေပြီးအကုန်လုံးကိုလမ်းနဲ့ဖိပြီးအကုန်လုံးကိုဒီလိုမျိုးအပြာရောင်လေးဖိအောင်နော်ဒီလိုမျိုးအပြာရောင်လေးနဲ့ဖိဖြည့်သွားအောင်ကျွန်တော်ဒီလိုမျိုးယူလိုက်ပြီးလို့ရှိရင်ကိုပီလမ်းကိုယူလိုက်ဖြည့်ဖြည့်ပြောင်းဖြည့်ဖြည့်လေးပြောပြပေးသွားမယ်နော်ကိုပီလမ်းကိုယူလာလိုက်ပြီနော်အဲ့ဒါဆိုရင်ကျွန်တော်နောက်ကိုပြန်ဆုပ်လိုက်နောက်ပြန်ဆုပ်ပြီးရင်ဒီလိုမျိုးပြန်ထွက်လာလိုက်ပြီးလို့ရှိရင်ကိုဖုံးထဲမှာရှိတဲ့ဒီကာလာနောက်ပဲဖြည့်ဖြည့်ကိုဖုံးထဲမှာအမြင်တဲ့စာလေးတွေကိုလမ်းပေးလို့ရတဲ့နေရာလေးဖြည့်ဖြည့်ဒီလိုကာလာနောက်တွေရှိတယ်နော်ဒီလိုကာလာနောက်ရှိပြီဆိုလို့ရှိရင်ကျွန်တော်ဖုန်းတိုင်းမှာအသုံးများတာကဒီကာလာနောက်တစ်ခုပဲပေါ့နော်လင်းတွေစာတွေကြပြတွေစာတွေအကုန်လုံးဒီထဲမှာတင်ထားလို့ရတဲ့ကာလာနောက်တစ်ခုပေါ့နော်ဒီမှာကာလာနောက်ဆိုတာကိုမရှိသေးရင် Play Store မှာရန်ရှာပြီးတော့ Okay အဲ့ဒါဆိုကာလာနောက်တွေကိုဝင်လာလိုက်ပြီဆိုတာနဲ့အပေါင်းလေးကိုနှိုက်မယ်အပေါင်းလေးကိုနှိုက်ပြီလို့ရှိရင်ကျွန်တော်ဒီမှာတက်ဆိုတဲ့နေရာလေးကိုကျွန်တော်ရွေးချယ်လိုက်ပြီလို့ရှိရင်ကျွန်တော်ကအခုနှန်းကယူလာတဲ့ဟာကိုဖိထားပြတာရှင်ပန်ရှာလိုက်ပန်ရှာပြီးရင်နောက်ကိုတစ်ချက်ပြန်ဆုပ်လိုက်နောက်ကိုတစ်ချက်ပြန်ဆုပ်လိုက်ပြီဆိုတာနဲ့ကျွန်တော်ရဲ့ line id လမ်းဟာအပြာရောင်လေးနဲ့ဖြစ်လာအပြာရောင်လေးနဲ့နေရာလေးကိုလက်လေးနဲ့ဖိထားပြီအဲ id နော်ဒီမှာ id လမ်းမှာပေးတာအဲ့ဒါဆိုလို့ရှင်အောက်မှာကျွန်တော်ဒီမှာအပေါ်မှာတော့ကိုယ့်ရဲ့နာမည်လေးပေါ့နော်ချိန်နေတဲ့ဟာရဲ့အောက်မှာ id လမ်းဆိုတဲ့ဟာကျွန်တော်ထွက်လာလိုက်ပြီအဲ့နေရာလေးကိုကျွန်တော်နှိုက်ကြည့်လိုက်ပြီဆိုတာနဲ့ကိုရအကောက်ထဲကိုတခါတည်းတန်ရအောင်ပါဒါကကိုယ့်အကိုနှိုက်တာဖြစ်တဲ့အတွက်ဒီလိုမျိုးပေါ်လာတာနော်တငေးချန်တော့ညီလေးညီမတို့မှာဒီလမ်းလေးကိုကင်ပြီးဖိပြီးရင်ကျိတ်တဲ့နေရာကိုကျွန်တော်ပေးလို့ရဒီမှာဖိထားလိုက်ပြီးရင်ကိုပီလမ်းလေးကိုယူကျိတ်တဲ့နေရာနေကျွန်တော်ပို့ပေးလိုက်ဒါဆိုရင်ဖေဖေမှာပဲတန်တန် YouTube မှာပဲတန်တန်ကိုရဲ့ line ထဲကိုတန်ပြီးရောက်လာလိမ့်မယ်နော်ကဲတငေးချန်များအားလုံးမင်္ဂလာပါအဆင်ပြေကြပါစေနော်